ลาวีดาอย่างพันนี่พี่ท่านหรอวะมาอีอะไรเกิดนะลาวีดาจะมาอีดามาอีลาวจะเอาพันนี่ลูกเพราะว่าไม่อยากไม่อยากตู่ตู่ตู่สันมูนาทาวีเว้นไม่ดูเลยไม่เชื่อเลยไอ้ลูเรตไรเช่าลูยามไม่ปองมาอีอะไรเมียวเดนะจะมาอีใจกัดตีเนี่ยวิเลยเออแล้วก็มาอีอะไรมาอีแต่ป่าวเจียอ๋อน่าจะน่าวเจียไอ้ลูบิวเดียพี่มาวุ้ดเดย์สุย มินมีเดียวจะปูซันอยู่ตัวจีบีบุลีก็ได้เชื่อทำไมไม่เลยมาอีดูเลยตายดีกว่าทายตัวพี่มาไล่บุปผาตัวเตยอยู่ตัวเรียกข้ากูเนี่ยจ้าตั้งเป็นเลยมาอีดูเลยเล่าหน้าบุตรทายมาอีดูเล่าข้ากูดีเล่าหนีหน้ามาเข้าบุปผาเนาะไอ้เนาะพี่เอลูดีไล่บุลูยามไปปูซันอยู่ยูยูเนี่ยคิดเลยน้ำมันจะจังเงี้ยมาอีดูรู้ช่วยแต่ไปชาชีเนี่ยมีอยู่ตัวมีอยู่บุปผามาอีมีเส้นสายตัวเลยไล่บุลูยามตัวคิดเลยเรื่องพี่ยาวปองดงนี่เลยไม่พี่ยาวอัน
တူအညိုးတော့ငါတိတ်ကြိုက်တယ်အသက်ကြီးလာအနီးတို့လင်းမောအစိမ်းတို့တောက်တာကြီးကြိုက်အရောင်တောက်တော့ကြီးကြိုက်လာပြောင်းလဲလာပြောင်းလဲလာအမှန်တော့အသက်ကြီးတော့ငါအရောင်နေနဲ့ကြားကန်တဲ့သဘောအဲ့အိချုပ်တဲ့လူပေါ်မှာလည်းမူတည်သေးတယ်အဲ့တော့မိုင်းရဲ့လေလေကိုယ့်ရဲ့ခန္ဓာကိုယ်ကအစီလီထွက်နေတဲ့ခါကျတော့အဲ့ဒါကိုမမြင်အောင်လေအရန်ကြက်ကြက်ကြီးဝတ်ထားပြန်ရင်ကိုယ်ဆိုးတယ်လေကြက်နေကိုယ်ဝါလာတိထုတ်တာကိုမြင်ရအမှန်နဲ့ခတ်ချောင်းချောင်းလေးဝတ်တယ်ချောင်းချောင်းလေးဝတ်တော့မသိရင်ပိန်နေသလိုဘာလို့လဲမနဲ့ချောင်းချောင်းဝတ်ထားမရရအမောင်းရှိပြီးသားလေပြီးတော့သူသူ့ဘာသူသူ့ခန္ဓာကိုယ်သူ့အရွယ်နဲ့လိုက်အောင်နေတတ်တယ်အဲဒါမရလှတယ်ဆိုတာလူတွေကလှလို့ကြိုက်တာမဟုတ်မရကျက်တည်ရှိလို့ကြိုက်တာလေအဲ့ပေါ်မူတည်ပြီးပဲအကိုတို့အဓိကမရကိုရွေးရင်လည်းအဲ့လိုချိတ်တွေရွေးပေးပြတဲ့အဲဒီဇိုင်းလေးဆိုလည်းအဲ့လိုစင်ပြတဲ့ပေါ့နော်အဲ့လိုအယောင်လေးတွေပေါ့အဲ့လိုမရဖန်တွေကအများကြီးရဲ့ပြီးတော့မရကသူသူ့စေနာမန်တာပေါ့နော်မရသူဟိုသူဝေးလိုက်တဲ့ဟာတိုင်းရောင်းပါသေးဆိုပြီးတော့သူအမြဲတမ်းကိုလေးပြည့်လေးလေးမရလေးသိစည်းကြီးကြီးရဲ့ဟာကြီးဆိုလေဘာကြီးသိအမြဲတမ်းပြောပြရလေအဲခါတလေကျရင်ဆိုင်မအဲ့လိုအပြင်းလူတွေဘာကြီးကိုပါတိတ်လေးရိုက်မယ်ဘာလို့လာပြောရင်မအမြဲတမ်းပြောတယ်မကြီးကိုဟိုပစ္စည်းဇာတ်ရီပါတိတ်တွေအထည်တွေရိုက်မယ်ဆိုရင်သမီးတို့တွေရဲ့ stock တွေထဲမှာအများဆုံးကဘာလဲဟုတ်တယ်ဆိုင်နေမှာ stock ထဲမှာပုံနေတဲ့ပစ္စည်းတွေတပုံကြီးရောင်းမတွေ့ဘူးမကြီးကိုသူတို့ဆိုင်ကတထည်ကောင်းတွေပေးဖို့ရင်ไอ้ตะเถกางอ่ะมายีอ่ะวุฒတော်ဟုတ်ပြလိုက်တယ်လှတယ်လို့လည်းပြောကြမှာဒါပေမဲ့သူများလာဝယ်တဲ့အခါအောင်ရောင်းစရာရှိမှာမဟုတ်ဘူးဟုတ်တယ်အဲ့တော့မายีအမြဲတမ်းသူတို့ stock ထဲမှာများတာဘာရှိလဲအဲ့ကျော်တန်ရေးတယ်ဆိုရင် stock ထဲမှာများတဲ့ဟာရောင်းပြတ်တဲ့ဟာမายีကိုပေးဝယ်အဲ့ဒါမှသူတို့စီမှာလာဝယ်မှာလာဝယ်တော့မှရောင်းပြတ်ပဲနဲ့ ground တော့မှပုံနေတဲ့ဟာတွေရောင်းထွက်သွားမှာပေါ့မายีကတော့အမြဲတမ်းအဲ့လိုတွေးတယ်အဲ့တော့အဲ့လိုမျိုးလေးတွေနဲ့အလုံးလုံးတော့ခါကျတော့ဆင်ပြေတာပေါ့မายีဝယ်လာဆိုတော့တချို့တော့ပိစားတွေကကြပြန်တော့လည်းဒီဝတ်ပြမှာတိပါလေမายีတို့လည်းတခါကျရင်ဟန်လာဦးထဲဝစ်ချင်တော့လှပါတာတွေကအများကြီးအဲ့တော့အဲ့လိုမလှဘူးလို့ထင်တဲ့အားတွေကတခါကျပုံဥကလူတွေကဒီလိုအပေါ်ရမျက်စိနဲ့ကြည့်ရင်လှလားမလှဘူးဘာကြီးတို့လည်းကြည့်တာပဲဟဲ့မလှဘူးဒါပေမဲ့တချို့ဟာတွေကအရမ်းလာမကြီးငငယ်ငုံကဆိုပန်းခိုင်းရအောင်လို့ဟိုဘာလဲငပြောဘူးစိမ့်လို့မကြီးဘာမှမပို့ဘူးဝတ်ဘူးလားလို့မေးတော့လည်းမဝတ်ဘူးဘူးဘူးနဲ့မချိုက်ဘူးမချိုက်ဘူးဆိုပြောအသက်ကြီးတော့မကြီးဝတ်ကြည့်တော့လှပါတယ်အဲ့ဒါလေးတွေအဲ့တော့အဲ့လိုအယောင်လေးဝတ်ပြတဲ့ခါကျတော့စိုင်းမြာကြံ့တာအများဆုံးအဲ့လိုအယောင်လေးအရမ်းကြံ့ဖဘူးစိမ့်လို့ငါပြောဘူးစိမ့်လို့ပန်းခိုင်းရအောင်လို့လူတော်တော်များမို့ဒါပေမဲ့ဝတ်ပြအဲ့ဒါလေးကအသားပြူတဲ့လူတွေနဲ့လိုက်တယ်အသားညိုတဲ့လူတွေနဲ့လိုက်တယ်ဝတ်ပြမှသိတယ်အဲ့တဘောအဲ့တဘောအမကြီးအမြဲအကြံကြံပေးရပါမယ်ချိုးကကြပြန်တော့လေလေရတယ်ကိစ္စမဖြစ်ဘူးတို့တထယ်ကောင်းမဲ့ပေးဝတ်ချင်တယ်ဝတ်ပါမကြီးကိုပေးဝတ်ချင်တယ်ဝတ်ပါအဲ့ဒါဆိုလည်းမပြောတော့ဘူးလေမကြီးအဲ့လိုပြောလိုက်လို့တို့တချို့ကလည်းအေးအဲ့ဒါဆိုမကြီးဟုတ်ကဲ့အဲ့ဒါတို့တို့ထဲမှာအများကြီးပါလိကြံတယ်ကျန်တဲ့ဟာတွေတို့ယူလာတယ်ယူလာပြီးရင်ရိုက်တယ်မကြီးကုံသွားပြီဆိုမကြီးလည်းစိတ်ချမ်းသာတယ်သူတို့လည်းစိတ်မချမ်းသာပြီလားမဒါမကြီးတို့လည်းသူတို့နဲ့ဆိုတာမကြီးတို့ယူရလည်းရက်တီလို့မရဘူးသူတို့ယူရလည်းရက်တီလို့မရဘူးအပြန်လန်ပေါ့တယောက်နဲ့တယောက်အဲ့လိုစိတ်ကလေးနဲ့အလုံးလုံးကြတယ်ဆိုတော့တယောက်နဲ့တယောက်အပြန်လန်အကိုင်းညုံမီကျုံကိုင်းမီအကျိုးရှိအောင်လုပ်ရင်ပျော်စရာကြီးမဟုတ်လေရောင်းမှလည်းဆက်ပြီးခေါ်ရိုက်ကြမှာလေဟုတ်တော့သူတို့တွေကပစ္စည်းကိုပုံနေတာဟာပဲလေ